Hong Kong မှာ Democracy လိုလာတဲ့ Stand News သတင်းဌာနနဲ့ Editor ချုပ်ဟောင်းနှစ်ဦးကိုနိုင်ငံတော်အကြီးညိုပြက်စီမှုအတွက်အပြစ်ရှိတယ်ဆိုပြီး August 29ရက်နေ့မှာတရားရုံးကဆုံးဖြတ်ချက်ချလိုက်ပါတယ်ဒါဟာ1998ခုနှစ်မှာတရုတ်ပြည်မှကြီးအစိုးရလက်အောက်ကိုဟောင်ကောင်ရောက်ရှိသွားပြီးတဲ့နောက်အခုလိုမျိုးနိုင်ငံတော်အကြီးညိုပြက်စီမှုနဲ့အပြစ်ရှိတယ်ဆိုပြီးပထမဦးဆုံးဆုံးဖြတ်ချက်ချမှုလည်းဖြစ်ပါတယ်အခုတရားရုံးဆုံးဖြတ်ချက်ဟာဗြိတိန်ကိုလိုနီဟောင်းဟောင်ကောင်မှာလွတ်လပ်စွာထုတ်ဖော်ပြောဆိုမှုအပေါ်ဖြိုခွင်းနှိမ်နင်းမှုရဲ့တစ်စိတ်တစ်ပိုင်းလည်းဖြစ်ပါတယ်ဟောင်ကောင်မှာ2019ခုနှစ်ကဒီမိုကရေစီလိုလားတဲ့ကြီးမားတဲ့ဆန္ဒပြပွဲတွေပေါ်ပေါက်ပြီးတဲ့နောက်တရုတ်ဆိုရကိုဝေဖန်သူတွေထောင်ချခံရတာဒါမှမဟုတ်ပြည်ပကိုတွားရောက်ရှောင်တိန်နေထိုင်ရတာတွေကိုတွေ့မြင်ထားခဲ့ရတာပဲဖြစ်ပါတယ်။ Stan News သတင်းဌာနရဲ့ Editor တွေဖြစ်ကြတဲ့အသက်54နှစ်ရှိတဲ့ချန်ပူအီကွန်နဲ့အသက်36နှစ်ရှိတဲ့ Patrick Lan တို့ဟာဗြိတိန်ကနေဟောင်ကောင်ကိုတရုတ်လက်အောက်ပြန်လွှဲပြောင်းပေးခဲ့တဲ့1998ခုနှစ်နောက်ပိုင်းနိုင်ငံတော်အကြီးညိုပြက်စီမှုနဲ့စီရင်ချက်ချခံရမယ်ပထမဆုံး Journalist တွေဖြစ်ပါတယ်အခုတရားရုံးဆုံးဖြတ်ချက်ချမှတ်မှုအပေါ်နိုင်ငံတကာရဲ့ပြစ်တင်ဝေဖန်မှုတွေထွက်ပေါ်ခဲ့ပါတယ်။ချန်နဲ့လန်တို့ဟာ2019ခုနှစ်ဆန္ဒပြပွဲတွေအတွင်းထောက်ခံအားပေးမှုတခဲနဲ့ရရှိခဲ့တဲ့တရုတ်ဘာသာစကား website Stan News ကိုတာဝန်ယူခဲ့တဲ့ editor တွေဖြစ်ပါတယ်။အဲဒီနောက်ပိုင်း2021ခုနှစ်မှာအဲဒီသတင်းဌာနကိုအာဏာပိုင်တွေကဝင်ရောက်စီးနှင်ပြီးပိတ်သိမ်းစေခဲ့တာဖြစ်ပါတယ်။ editor နှစ်ဦးဟာနိုင်ငံတော်အပေါ်အကြီးညိုပြက်စီတဲ့ရေးသားဖော်ပြမှုတွေကိုထုတ်ဝေဖော်ပြဖို့လျှို့ဝှက်ပူးပေါင်းကြံစီမှုနဲ့အပြစ်ရှိတယ်ဆိုပြီး August 29ရက်နေ့မှာခရိုင်တရားရုံးတရားသူကြီးကိုဝေခင်ကပြောပါရယ် Stan News ရဲ့မိခင်ကုမ္ပဏီဖြစ်တဲ့ Bad Pencil Limited ဟာလည်းအပြစ်ရှိရလို့ဆုံးဖြတ်ခံခဲ့ရပါတယ်ဒီသတင်းဌာနရဲ့ရည်တည်ချက်ဟာဟောင်ကောင်ရဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုထောက်ခံကြိုးပမ်းမှုဖြစ်ခဲ့တယ်လို့တရားသူကြီးရဲ့စာနဲ့ရေးသားထားတဲ့ဆုံးဖြတ်ချက်မှာပါဝင်ပါတယ်တဟာလက်ရှိအစိုးရဗဟုအာဏာပိုင်တွေနဲ့ဟောင်ကောင်အထူးအုပ်ချုပ်ခွင့်ရအစိုးရတို့ကိုသဘုတ်လေလွင့်ပြောဖို့နဲ့အိုမဲတုပ်ဖို့အတွက်လက်နက်တစ်ခုတောင်ဖြစ်လာခဲ့တယ်လို့လည်းဆုံးဖြတ်ချက်မှာပြောပါရယ်။ Stan News ကဖော်ပြခဲ့တဲ့သတင်းဆောင်ပါ၁၁ဘုတ်ဟာအမျိုးသားလုံခြုံရေးကိုထိခိုက်နစ်နာစေပွဲရာရှိတဲ့အကျိုးဆက်တွေကိုဖြစ်စေခဲ့တယ်လို့ပေကျင်းနဲ့ဟောင်ကောင်ရဲ့အာဏာပိုင်တွေအပေါ်အပြင်းထန်ထိခိုက်စေမယ့်အရွယ်ချက်လည်းရှိနေခဲ့တယ်ဆိုပြီးတရားသူကြီးကပြောပါရယ်။လန်ကတော့ဖျားနာနေတာကြောင့် August 29ရက်နေ့မှာတရားရုံးမှာရှိမနေခဲ့ပါဘူး။တရားသူကြီးဟာ editor နှစ်ယောက်ကို September 26ရက်နေ့မှာပြစ်ဒဏ်ချမှတ်မှုမတိုင်မီအာမခံပေးခဲ့ပါဗျ။ editor Chan နဲ့လန်တို့ကတော့အများဆုံးထောင်ဒဏ်2နှစ်ပြစ်ဒဏ်ချနိုင်တဲ့ Colony K ဥပဒေတစ်ခုအောက်မှာတရားစွဲခံခဲ့ရတာဖြစ်ပါတယ်ရှင်။လောကောမီဒီယာရဲ့ဆက်လက်ရည်တည်ထောင်ဖို့ပရိသတ်တွေထောက်ပံ့ပေးမှာအကြီးမားဆုံးလိုအပ်ချက်ဖြစ်တာကြောင့်မြစီမား TV YouTube Channel မှာမြန်မာဝေဖန်ချက်ကိုကူညီနိုင်ကြောင်းလည်းအသိပေးထိတ်ခေါ်လိုက်ပါစေ။